ကန့်တန့်နဲ့ဖိအားပေးအကြက်ကင်နဲ့ချင်းကပ်မှုမျိုးကအကျိုးမရှိနိုင်တဲ့အပြင်စိုးကျိုးတွေဖြစ်လာနိုင်တယ်လို့လူမိုက်ဆက်ဆံထုတ်ပြန်လိုက်ပါတယ်။အောက်တိုဘာ28ရက်နေ့ကကျင်းပတဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးများအထူးအစည်းအဝေးကိုမြန်မာနိုင်ငံကနိုင်ငံရေးကိုကိုးစားမပြုသူကိုပဲတက်ခွင့်ပြုတဲ့အတွက်လေဒီလိုခွဲခြားဆက်ဆံမှုမျိုးကိုလက်မခံဘူးလို့စစ်ကောင်စီဘက်ကတုံ့ပြန်ထားပါတယ်။ပြည်ရင်းပြည်ပအနောက်အရှက်တွေ PR တွေဘလို့ပဲရှိရှိအာဆီယံဘုံသဘောတူညီချက်၅ချက်ကိုစစ်ကောင်စီကအကောင်အထည်ဖော်နေရလို့ဆိုထားပါတယ်။အဲ့ဒီဘုံသဘောတူညီချက်၅ချက်ကတော့အကြမ်းဖက်မှုတွေချက်ချင်းရတတ်ဖို့သက်ဆိုင်သူအားလုံးနဲ့အပြုသဘောဆွေးနွေးဖို့အာဆီယံဥက္ကဋ္ဌရဲ့အထူးကိုယ်စားလှယ်တယောက်ကဂျာဝင်ညှိနှိုင်းပေးဖို့အာဆီယံအသင်းရဲ့လူသားချင်းစာနာမှုအကူအညီပေးရေးဌာနကတဆင့်မြန်မာနိုင်ငံကိုအကူအညီပေးဖို့နဲ့သက်ဆိုင်သူအားလုံးနဲ့တွေ့ဖို့အတွက်မြန်မာနိုင်ငံကိုအထူးကိုယ်စားလှယ်တွေစေလွှတ်ဖို့စတာတွေဖြစ်ပါတယ်စကောင်စီကအာဆီယံဘုံသဘောတူညီချက်တွေကို2021ခုနှစ်ကတည်းကအကောင်အထည်ဖော်ဖို့ကြိုးစားပေမဲ့ကိုဗစ်ကရောဂါကြောင့်လှုပ်ဆောင်ဖို့ခက်ခဲတယ်လို့စကောင်စီခေါင်းဆောင်ကပြီးခဲ့တဲ့ဇူလိုင်လကလီဆယ်ပြောဆိုခဲ့တယ်လို့အောက်တိုဘာလ28ရက်နေ့ကပြုလုပ်တဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးမှာလေအာဆီယံဘုံသဘောတူညီချက်တွေရဲ့အရေးပါမှုတွေပြောခဲ့သေးတယ်လို့သိရပါတယ်။တကယ်ကစစ်ကောင်စီဟာအာဆီယံဘုံသဘောတူညီချက်အလုံးကိုအကောင်အထည်ဖော်ဖို့မပြောနဲ့လုံးဝကိုဂရုမစိုက်တာတွေ့ရမှာပါ။အာဆီယံနိုင်ငံတွေဖြောင်းဖျားနေတဲ့ဂျာတွေကကိုကျင်မီကိုစရာတော်အပါအဝင်နိုင်ငံရေးအကျဉ်းသား၄ဦးကိုကြိုးပေးတက်ဖြတ်ခဲ့တာကအမြင့်သားဆုံးဖြစ်ပါတယ်အာနာသိန်းအကျံဖက်စစ်ကောင်စီဟာထင်းရဆိုင်ရန်ကားကျင်တိုင်းရန်ကားနေပြီးဒီလိုအပြောတစ်မျိုးအလုပ်တစ်မျိုးဆိုတာပေါ်လွင်နေတာတောင်မှစစ်ကောင်စီနဲ့ဆက်ဆံရေးမပြတ်တဲ့ဆွေးနွေးနေသေးတဲ့တိုင်းရင်းသားလက်နက်ကင်တချို့ရှိနေတာကတော့မေကွန်ထုတ်เสียကောင်းလှပါတယ်စကောင်စီခေါင်းဆောင်ဟာအာနာသိန်းချိန်ကတည်းကဗစက်ကငင်းချင်ကြီးစကားတွင်တွင်ပြောနေပြီးတစ်ဖက်ကပြည်သူလူထုအပေါ်အကြမ်းဖက်နှင်ပန်းနှိပ်စက်နေတာလဲကပါတိဖြစ်ပါတယ်အာနာသိန်းစကောင်ဆောင်နဲ့ဆက်ဆံရေးမပြတ်တဲ့တိုင်းရင်းသားလက်နက်ကင်တွေကတော့ဝါပြည်သွေးစည်းညီညွတ်ရေးတပ်မတော် UWSA အမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် NDAA မိုင်းလာအဖွဲ့မွန်ပြည်သစ်ပါတီ MNSP ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS SSA ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ငင်းချန်ရီကောင်စီ KNLAPC ပိုင်းအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO လာဟူဒီမိုကရက်တစ်အစည်းအရုံး LDU ရှမ်းပြည်တွတ်တက်ရေးပါတီ SSPP SSA တို့ပဲဖြစ်ပါတယ်။အဲ့ဒီတဲကမှမြောက်ပိုင်းမဟာမိတ်အဖွဲ့တွေဖြစ်တဲ့ UWSA SSPP NDD မိုင်းလာအဖွဲ့၃ဖွဲ့တို့ဟာပြီးခဲ့တဲ့စက်တင်ဘာလထဲမှာစစ်ကောင်စီနဲ့ဒုတိယအကြိမ်တွေ့ဆုံခဲ့ပါသေးတယ်။အဲ့ဒီဆွေးနွေးပွဲမှာ SSPP ကတောင်းဆိုတဲ့ Federal ပြည်အောင်စုတည်ထောင်မှုအတွက်ဆိုရင်ဗမာပြည်နယ်ဖွဲ့စည်းဖို့လိုအပ်တယ်ဆိုတဲ့အချက်ကိုစစ်ကောင်စီကချက်ချင်းညှင်းဆို့လိုက်တယ်လို့သိရပါတယ်။SSPP တောင်းဆိုတဲ့ပင်လုံကတိကဝိအကောင့်ထဲပေါ်ဖို့အပါအဝင်ကြံတဲ့အချက်တွေကိုလည်းစစ်ကောင်စီအနေနဲ့လိုက်လျောဖို့မမြင်ပါဘူးတကယ်တော့ SSPP နဲ့တွေ့ဆုံဆွေးနွေးရှိတာလုပ်နေပေမဲ့မြေပြင်မှာတော့ SSPP နဲ့စစ်ကောင်စီကစစ်ရေးတင်းမာနေရပါမကြာသေးခင်ကပဲရှမ်းပြည်နယ်မိုးမိတ်မိုင်းရှုနဲ့ပင်လုံမြို့နယ်တွေမှာစစ်ကောင်စီနဲ့စစ်ရေးတင်းမာခဲ့ပါတယ်အာဆီယံကိုယ်တော်လူမိုက်ဆန်ဆန်တုံ့ပြန်ခဲ့တဲ့အပြောတစ်မျိုးအလုပ်တစ်မျိုးလုပ်နေတာအသိသာကြီးဖြစ်တဲ့အကြမ်းဖက်စစ်ကောင်စီနဲ့သွားပတ်သက်ပြီးငြင်းချမ်းရေးတန်းတူညီမျှရေးဖက်ဒရယ်ပြည်အောင်စုတိဆောက်ရေးတွေကိုတောင်းဆိုနေတာဟာဟာတာတပုတ်ကိုကြားရတယ်လို့ရှယ်စရာကောင်းလှပါတယ်။ငြင်းချမ်းရေးနဲ့ဖက်ဒရယ်ပြည်အောင်စုတကယ်လိုချင်တဲ့ဆိုရင်တော့ပြည်သူတွေဘက်ကရက်တီစီလုံးပြီးစစ်ကောင်စီကိုအမြင့်ဖြတ်ပူပေါင်းတိုက်ထုတ်မှတာရနိုင်မှာဖြစ်တဲ့အကြောင်းတင်ဆက်လိုက်ရပါတယ်။
စကောင်စီကအာဆီယံဘုံသဘောတူညီချက်၅ချက်ကိစ္စအကောင်အထည်ဖော်ရေးကိုအချိန်အကန့်အသတ်နဲ့ဖိအားပေးအကြက်ကင်နဲ့ချင်းကပ်မှုမျိုးကအကျိုးမရှိနိုင်တဲ့အပြင်စိုးကျိုးတွေဖြစ်လာနိုင်တယ်လို့လူမိုက်ဆက်ဆံထုတ်ပြန်လိုက်ပါတယ်။အောက်တိုဘာ28ရက်နေ့ကကျင်းပတဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးများအထူးအစည်းအဝေးကိုမြန်မာနိုင်ငံကနိုင်ငံရေးကိုကိုးစားမပြုသူကိုပဲတက်ခွင့်ပြုတဲ့အတွက်လေဒီလိုခွဲခြားဆက်ဆံမှုမျိုးကိုလက်မခံဘူးလို့စစ်ကောင်စီဘက်ကတုံ့ပြန်ထားပါတယ်။ပြည်ရင်းပြည်ပအနောက်အရှက်တွေ PR တွေဘလို့ပဲရှိရှိအာဆီယံဘုံသဘောတူညီချက်၅ချက်ကိုစစ်ကောင်စီကအကောင်အထည်ဖော်နေရလို့ဆိုထားပါတယ်။အဲ့ဒီဘုံသဘောတူညီချက်၅ချက်ကတော့အကြမ်းဖက်မှုတွေချက်ချင်းရတတ်ဖို့သက်ဆိုင်သူအားလုံးနဲ့အပြုသဘောဆွေးနွေးဖို့အာဆီယံဥက္ကဋ္ဌရဲ့အထူးကိုယ်စားလှယ်တယောက်ကဂျာဝင်ညှိနှိုင်းပေးဖို့အာဆီယံအသင်းရဲ့လူသားချင်းစာနာမှုအကူအညီပေးရေးဌာနကတဆင့်မြန်မာနိုင်ငံကိုအကူအညီပေးဖို့နဲ့သက်ဆိုင်သူအားလုံးနဲ့တွေ့ဖို့အတွက်မြန်မာနိုင်ငံကိုအထူးကိုယ်စားလှယ်ရေးစေလွှတ်ဖို့စတာရီဖြစ်ပါတယ်စကောင်စီကအာဆီယံဘုံသဘောတူညီချက်တွေကို2021ခုနှစ်ကတည်းကအကောင်အထည်ဖော်ဖို့ကြိုးစားပေမဲ့ကိုဗစ်ကရောဂါကြောင့်လှုပ်ဆောင်ဖို့ခက်ခဲတယ်လို့စကောင်စီခေါင်းဆောင်ကပြီးခဲ့တဲ့ဇူလိုင်လကလီဆယ်ပြောဆိုခဲ့တယ်လို့အောက်တိုဘာလ28ရက်နေ့ကပြုလုပ်တဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးမှာလည်းအာဆီယံဘုံသဘောတူညီချက်တွေရဲ့အရေးပါမှုတွေပြောခဲ့သေးတယ်လို့သိရပါတယ်။တကယ်ကစစ်ကောင်စီဟာအာဆီယံဘုံသဘောတူညီချက်အားလုံးကိုအကောင်အထည်ဖော်ဖို့မပြောနဲ့လုံးဝကိုခရုမစိုက်တာတွေ့ရမှာပါ။အာဆီယံနိုင်ငံတွေဖြောင်းဖျားနေတဲ့ဂျာတွေကကိုကျင်မီကိုစရာတော်အပါအဝင်နိုင်ငံရေးအကျဉ်းသား၄ဦးကိုကြိုးပေးတပြတ်ခဲ့တာကအမြင့်သားဆုံးဖြစ်ပါတယ်အာနာသိန်းအကြံဖက်စစ်ကောင်စီဟာထင်းရဆိုင်ရန်ကားကျင်တိုင်းရန်ကားနေပြီးဒီလိုအပြောတစ်မျိုးအလုပ်တစ်မျိုးဆိုတာပေါ်လွင်နေတာတောင်မှစစ်ကောင်စီနဲ့ဆက်ဆံရေးမပြတ်တဲ့ဆွေးနွေးနေသေးတဲ့တိုင်းရင်သားလက်နက်ကင်တချို့ရှိနေတာကတော့မေကွန်ထုတ်စရာကောင်းလှပါတယ်စကောင်စီခေါင်းဆောင်ဟာအာနာသိန်းချိန်ကတည်းကဗစက်ကငင်းချမ်းကြီးစကားတွင်တွင်ပြောနေပြီးတစ်ဖက်ကပြည်သူလူထုအပေါ်အကြမ်းဖက်နှင်ပန်းနှိပ်စက်နေတာလဲကပါတိဖြစ်ပါတယ်အာနာသိန်းစကောင်ဆောင်နဲ့ဆက်ဆံရေးမပြတ်တဲ့တိုင်းရင်သားလက်နက်ကင်တွေကတော့ဝါပြည်သွေးစည်းညီညွတ်ရေးတပ်မတော် UWSA အမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် NDAA မိုင်းလာအဖွဲ့မွန်ပြည်သစ်ပါတီ MNSP ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS SSA ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ငင်းချမ်းရေးကောင်စီ KNLAPC ပိုင်းအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO လာဟူဒီမိုကရက်တစ်အစည်းအရုံး LDU ရှမ်းပြည်တွတ်တက်ရေးပါတီ SSPP SSA တို့ပဲဖြစ်ပါတယ်။အဲ့ဒီတဲကမှမြောက်ပိုင်းမဟာမိတ်အဖွဲ့တွေဖြစ်တဲ့ UWSA SSPP NDD မိုင်းလာအဖွဲ့၃ဖွဲ့တို့ဟာပြီးခဲ့တဲ့စက်တင်ဘာလတည်း